ဓမ္မရေတရားမင်းအကြောင်းမဟောခင်ဥပဒနာရှင်ကြီးကိုကျေးဇူးပါပြောမယ်ဥပဒနာရှင်ကြီးကရှင်သာရိပုတ္တရာကဟောထားတယ်ကာယမိမံသမသထပရိဇာနာထပုဏ္ဏပုံဏကာယေတဘာဝံဝိရိဒ္ဓဝါနဒုက္ခသန္တံကရိတတိဒီကဲ့သို့ဟောထားတော့ဓမ္မရေဒီဘုရားရှိခိုးဖြစ်စေကိုယ်အိယာထဲမှာဖြစ်စေထိုင်ပြီးတခါလားမိမဖြင့်လူတို့ယောက်ျားဖြင့်တမန်ခွေးပြီးတခါလားထိုင်နေတယ်လို့ထိုင်အိတ်ရှင်နဲ့အိတ်ကိစ္စမရှိပါဘူးတဲ့တို့တော့အသက်မှန်မှန်ရှူပြီးတခါလားလေလေထွက်တာလည်းသိလို့လေလေဝင်တာလည်းသိဒီလိုကြီးသိပြီးတခါလားနေရာမှာဘာမှရှိသေးသွားတော့ဖြင့်ဖတ်တာသိဝန်တာသိပဲလုပ်နေပါဒီထဲကမှဘုရားကအောက်လိုလိုလာလို့ရှိရင်ဖတ်တာသိဝန်တာသိချုပ်လိုက်ပါဖတ်တာသိဝန်တာသိချုပ်ပြပါတော့သတိပေးလိုက်နော်ဖတ်တာသိဝန်တာသိချုပ်ပြီးအောက်နေနေရာလေးကိုညံကလေးလိုက်ဩော်ဒါဖောက်ပြန်လာတာပါလားအင်းဖောက်ပြန်လာတာငါကမအောင်ဘူးခုမှဒီနေရာလေးကအောက်လာတယ်အဲ့ဒီဖောက်ပြန်တဲ့နေရာလေးကြည့်လိုက်ပြီဓမ္မပြန်ဖောက်ပြန်တာလေးကပြည့်စည်သွားဘဒ္ဒသီဝန္ဒသီလုံနေတော့တဏှာကဘာဖြစ်လာတော့အောင်းတဲ့ခါကျဘဒ္ဒသီဝန္ဒသီထုတ်လိုက်ပါအောင်းတဲ့နေရာလေးညံလှဲ့လိုက်ပါစီတုံးကအောင်းရင်စီတုံးဘုံကအောင်းရင်ဘုံခါကအောင်းရင်အောင်းနောက်ကျောကအောင်းလို့ရှင်လဲအောင်းတဲ့နေရာလေးညံလှဲ့လိုက်ပါအဲ့ဒါလေးကဘာပါလိမ့်မလဲဆိုတော့ပင်ကိုယ်သဘောမှဖောက်ပြန်လာအဲ့ဒီဖောက်ပြန်တဲ့နေရာလေးကိုရတေကကျော်ဦးသားဘုရားကညံတဲ့လိုက်ပြီးဒီမှာဖြင့်ညံပေါ်နေတဲ့အတွက်တတ္တဝါသဏ္ဍာန်မှာအောင်းတဲ့စိတ်ကလေးကထုတ်သွားပြီးညံစိတ်ကလေးကပေါ်နေညံစိတ်ကလေးပေါ်နေတော့အောင်းလာလေးဟာဖောက်ပြန်ပြီးဒီကရာပျက်စီးသွားတာတွေ့ပါလိမ့်မယ်ဖောက်ပြန်ပျက်စီးသွားတာကိုတွေ့ပါလိမ့်မယ်ဒီကဲတဲ့ဖောက်ပြန်ပျက်စီးသွားတာလေးတွေ့တဲ့အခါကျတော့ဒီကနာကိုကြီးစိုက်စီနေလို့ဖောက်ပြန်ပြစီတာတွေ့တာလို့မှတ်လိုက်နော်အဲ့တော့ဖောက်ပြန်ပြစီတာကအနိစ္စဒုက္ခသစ္စာအနိစ္စဆိုတာဟုတ်တာဒုက္ခသစ္စာဆိုတဲ့ဟုတ်ပါဘူးဩော်ဒါကဒုက္ခသစ္စာဖောက်ပြန်ပြစီပြီလို့သိနေတာလေကလောကီမကသစ္စာသာဒီနေရာလေးကအောင်းလာလေးကပျောက်သွားပြီဟိုနေရာကအောင်းလာပေါ်လာတယ်ဟိုစိတ်ကလေးစားကျင်တဲ့စိတ်ကလေးပေါ်လာတယ်အဲ့ဒါလေးကိုလည်းစားကျင်တဲ့စိတ်ကလေးကိုလည်းရှိမရှိကြည့်ပြပါကြည့်လိုက်တဲ့အခါကျတော့ရှင်ရှင်ကြည့်တဲ့ဉာဏ်ပေါ်လာလို့ရှင်ဖြင့်သတ္တဝါသန္တာနှစ်စိတ်မပေါ်ကောင်းတဲ့အတွက်စားကျင်တဲ့စိတ်ကလေးကတကားကျွဲတကားတဲ့တို့ဖြစ်ပြီးပြတ်သွားတယ်သူလည်းကမှဖောက်ပြန်မေးလာတာအခုပဲပြည့်စည်သွားတယ်အဲ့တော့ဖောက်ပြန်ပြစီတာဘာသစ္စာခေါ်ကြ။အဲဒုက္ခသစ္စာကိုဘုန်းကြီးတို့ဓမ္မတွေကသိလိုက်တော့အသိခံရတာကဒုက္ခသစ္စာအသိဉာဏ်ကမကသစ္စာလို့အောက်မိကြ။ဒီလိုသူ့ခန္ဓာကိုယ်ရဲ့လှည့်လိုက်ပြိစ္ဆာကလာနေတော့အသိခံတာကဒုက္ခသစ္စာအသိဉာဏ်ကမကသစ္စာဆိုတော့ဩခန္ဓာကိုယ်ရဲ့မှာဒုက္ခသစ္စာရဲ့သိနေတဲ့မကသစ္စာရဲ့ဤသစ္စာနှစ်ခုသာရှိပြီးတကလားနေတော့သမုဒယသစ္စာဆိုတဲ့လောဘကချုပ်ငြင်းရုပ်သိမ်းပြီးတကလားနေတော့လေဒီလောဘချုပ်ငြင်းနေတော့လောဘတဏှာချုပ်တော့တဏှာချုပ်တော့ဥပါဒဏ်ချုပ်ဘူးလားဥပါဒဏ်ချုပ်တော့ကံချုပ်တယ်ကံချုပ်တော့အလာကဘုရားလာရတဲ့ဖြစ်တဲ့ပြိတိနေမှုအိုမှုသိမှုပေါ့ဩဒါဘယ်နဲ့ကြောင့်ချုပ်ပါလိမ့်မလဲလို့ရာဇဝရကတေတုလဘုရားမေးလို့ရှိရင်ဖြင့်ဖောက်ပြန်ပြည့်စည်တာမြင်းနေတဲ့မက်ကချုပ်စီတာလို့မှတ်လိုက်ပါဖောက်ပြန်ပြည့်စည်တာသိတဲ့မက်ကချုပ်စီတာဆိုတာသိကြပါလားဒါပေမဲ့ဒီကန္တကိုကြီးကိုဝိပဿနာရှုဆိုတာခန္ဓာကိုယ်စောင့်ကြည့်တဲ့အလုံးလို့မှတ်လိုက်ပါဝိပဿနာလို့ဆိုရပါပါလေဒါကြောင့်ကာယမိမံသမသထဣမံကာယဣခန္ဓာကိုယ်ကြီးကိုသမသကစောင့်ကြည့်ပြီးသုံးသက်စမ်းပါကွာရှင်သာရိပုတ္တရာမှားရှာ
ဆောင်းကြည့်တာကဩမဲ့ဆိုတာတရားဓမ္မတွေဆောင်းကြည့်မှရတယ်လို့မှတ်သမ်းဆောင်းမကြည့်ရင်မရဘူးရှာရင်တော့မရဆောင်းကြည့်ရင်တော့ဒေါ်ရရကြရအပြေးတော်မသာမှာဘူးတဲ့ဖန်းတော်မြန်တယ်လို့မိလိနာပညာကဆောင်းဖန်းဆောင်ပါလို့လည်းသေသေးချာချာဟောတာဒါကြောင့်ဘုန်းကြီးတွေဓမ္မတွေကအေးရောက်လို့ရှိရင်ဘုန်းကြီးပြောတဲ့အကျင့်ကလုပ်ကြည့်သမ်းမနာကိုဆောင်းကြည့်နေဘာလဲဆောင်းအောင်လို့ဆိုတော့ရှင်မူလေးမ
ောင့်ကြည့်တယ်။ဒါပြန်ဝိပရိနာမလက္ခဏာဒုက္ခသစ္စာကဒုက္ခသစ္စာစောင့်ကြည့်တာလေးကသေတာကသမုဒယသစ္စာနောင်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့ဩတို့သစ္စာလုံးလုံးနေတာပါလားဆိုတာပေါ်မလားပေါ်ပါဘူးဩဒါဖြင့်ဝိပဿနာလုံးဆိုတာကိုအလုံးတရားနာတဲ့ဃာရမတွေစောင့်ကြည့်တဲ့အလုံးဝိပဿနာလုံးဆိုတာဘာပါလဲစောင့်ကြည့်တဲ့အလုံးလို့ဆိုတော့တပည့်တော်တို့ဖြင့်မလုံးတတ်သေးပါဘူးခင်ဗျာဆိုရင်စောင့်မကြည့်လို့ကမှတ်ပြီလို့စောင့်ကြည့်တော့ခန္ဓာကိုယ်ကြီးကဘုရားကပြတယ်ဒီနေရာကပြတယ်ဘုရားကပြတယ်ဒီနေရာကပြတယ်ပြတဲ့နေရာကိုပဲစောင့်ကြည့်နေတဲ့ခါကြလို့ဖြစ်ရင်ပြတာကဒုက္ခသစ္စာသိတာကမဂ္ဂသစ္စာသိတာကနောင်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့ဩတို့ဒီသစ္စာ၄ပါးလုံးလုံးနေတာပါလားဆိုတာမပေါ်တာရှင်းရှင်းပါကြွယ်ရေကြွယ်ရေလို့တော့လဲစောင့်ကြည့်ရမှာလားမှန်ပါပါဘုရားလိုက်ဖမ်းရင်မိပါမယ်မိပါပါအေးဒါကြောင့်ခွင်းတို့ဃာရမတွေစောင့်ကြည့်လို့ရှင်ခန္ဓာကိုယ်ကြီးကပင်ကိုယ်ကအနာခန္ဓာကိုယ်ကြီးကိုမှန်ပါပါအနာတွေပဲမပြရဘူးမှန်ပါပါအနာခန္ဓာကိုယ်ကြီးမို့အနာခန္ဓာတွေပြတော့ဒီနာခန္ဓာတွေကဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နဲ့ပြနေတော့ဩဒီဥစ္စာဖြစ်တဲ့ကဒုက္ခသစ္စာသိတာကမဂ္ဂသစ္စာပါလားလို့ဆိုတာအခုအချိန်မှဉာဏ်ထဲမှာပေါ်လာမှန်ပါပါဘုရားသူကတော့ပေါ်လာတဲ့အခါကျတော့ရှင်းဖြင့်ပြိဋ္ဌာဈာမညလို့ရှင်းရင်ဖြစ်ပြနဲ့မဲ့နဲ့ဈာထဲမှာပြိဋ္ဌာဈာမချားလို့ရှင်းရင်ခွန်နည်းနဲ့မဲ့ညာဘုံညာရပါတယ်ဖြစ်ပြနဲ့မဲ့နဲ့ဈာထဲမှာပြိဋ္ဌာဈာမခွေရင်ရကြွယ်မမြန်လားမြန်ပါပါဘုန်းကြီးကဟောရလားဘုရားရှင်ဂုရုမြတ်ကြီးကဟောရလားလို့ဆိုတော့သတိတံပါဠိတော်မှာသေသေးရှားရှားရှိနေသောကြောင့်တရားဓမ္မတွေစောင့်ကြည့်ရလို့မလုတ်ခဲသောကြောင့်သံဃာရှိရပါတယ်ဆိုတာသဘောကျ။မှန်ပါပါ။ဩော်ဒါဖြင့်ဥပဒနာဆိုတာအားစိတ်ရှိရတာလားတရားဓမ္မတွေစောင့်စားပြီးရှိရတာ။သေသေးရှားရှားပြောနေပါတယ်တရားဓမ္မတွေလေလေသာသာနဲ့မှတ်သားမှာမှန်ပါပါလေလေသာသာနဲ့မှတ်လိုက်တဲ့အခါကျတော့စောင့်ကြည့်တဲ့အလုပ်တွေကခန္ဓာကိုယ်ထဲမှာဘာမှဖြစ်ရမရှိလို့ရှင်ဖြင့်ဩလေလေထုတ်တဲ့စိတ်ကလေးလည်းထုတ်ပြီးပြတ်တာပဲမှန်ပါပါလေလေပြန်သွင်းတဲ့စိတ်ဟာအဲ့ဒါလေးဘယ်ကမှမရှိတော့ဘူးဆိုသူ့ပြန်ထိုင်လိုက်မှန်ပါပါသဘောကျအာလူပြန်ထိုင်နေရင်မတတ်နဲ့ပဲဟိုနေရာကရတယ်လို့ဒီနေရာကအောင့်တယ်လို့ဒီနေရာကကောင်းတယ်လို့လို့လာပြန်လို့ရှိရင်သူ့ချုပ်ပလိုက်ဟိုနေရာရတဲ့နေရာကောင်းတဲ့နေရာတွေလှည့်လိုက်ပြီးဩဒါဒီဒုက္ခသစ္စာပါလားဒါဒီဒုက္ခသစ္စာပါလားလို့ချုပ်ပါကောင်းတဲ့စိတ်ကလေးပဲဖြစ်ပြီးပြတ်တော့ဒုက္ခရောက်တာဆိုးတဲ့စိတ်ကလေးပဲဖြစ်ပြီးပြတ်တော့ဒုက္ခရောက်တာအလယ်လစိတ်ကလေးပဲဖြစ်ပြီးပြတ်တော့အဲ့ဒီဒုက္ခသစ္စာတွေကြီးပဲပိုင်ပိုင်နိုင်နိုင်ဖြစ်တဲ့ကဒုက္ခသစ္စာသိတာကမဂ္ဂသစ္စာလို့ဃာရမတွေကကြိုးစားနေကြမယ်ဆိုလို့ရှိရင်ကျတော့ဒုက္ခသစ္စာတွေဟာကဘုရားကသံခိတ္တေနပြင်စုပါဒနခန္ဓာပိဒုက္ခလို့ခေါ်သောကြောင့်ခန္ဓာ၅ပါးကံပြတဲ့ဥစ္စာတွေအနိစ္စလည်းမပြဒုက္ခလည်းမပြအနတ္တလည်းမပြအတုပါလည်းမပြဘဲနဲ့
ရာဇရာသစ်တို့ဒုက္ခသစ္စာပဲပြတယ်အဲ့ဒီကဲတို့ပြလာပြီဆိုမှဖြင့်ဩလူဘဝရတာဒုက္ခသစ္စာရတာကိုလို့ဘောဘောလုံးနေနေသိမလားပဲလူဘဝရတာဘာရတာဘာလဲဒုက္ခသစ္စာကြီးရတယ်ဆိုတော့မသိကြဘူးအဲ့ဒီကဲတို့ဒုက္ခသစ္စာကြီးရတာကိုပိုင်ပိုင်နိုင်နိုင်သိနေတော့ဒီလိုမှဘုရားရဒီကနာဒီကအောင်ဟောကိုက်ဒီကခဲဘုရားဓမျိုးတခုပေါ်ပေါ်ရတယ်ဟုသိရပျောက်တာပဲတွေ့ရစောင့်ကြည့်တဲ့ပုဂ္ဂိုလ်မတွေ့ရဘူးဒါဖြင့်ဥပဒနာအလုပ်ဆိုတာဘယ်လိုလုပ်ရမှာပါလိမ့်မလဲလို့မေးရင်မင်းသိကြစောင့်ကြည့်တာပဲတဲ့အကြည့်ခံရတာကဒုက္ခသစ္စာကြီးညာကမဂ္ဂသစ္စာအကြည့်ခံရတာကဒုက္ခသစ္စာကြည့်ညာကမဂ္ဂသစ္စာဆိုတော့အော်မဲဟာသူတော်အလုပ်လားစောင့်ကြည့်တဲ့ညာလုပ်လားစောင့်ကြည့်တဲ့ညာလုပ်လို့ဒကာဓမ္မတွေကအသိကြီးသိလာပြီဆိုမှဖြင့်အော်ခန္ဓာကိုယ်ကြီးဟာဒုက္ခကြာမညာဒုက္ခသစ္စာတလဇပ်ပါလားဆိုတော့ပေါ်လာပါပြီဒုက္ခကြာမညာဒုက္ခသစ္စာသရဇပါလားဆိုတာမပေါ်လာဘူးထိုးရဲတော့ပေါ်လာတဲ့အခါကျတော့မှဩဒုက္ခသစ္စာကြီးပါလားဒုက္ခဆိုတာဘာမှမပေါ်လာပါလားဆိုတော့ဒုက္ခရဲ့မြင်ပြီးငြင်းွေလာပါလိမ့်မယ်မှန်ပါဘူးဒါဖြင့်ဖြစ်ပြမြင်တာရည်ယထာဘုဒ္ဓညာဖြစ်ပြဒုက္ခသစ္စာကြီးမုန်းလာတာရည်ကြတော့ညာကထက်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 ပြီးကြည့်ပါများလာတော့ဘုန်းကြီးတို့ဒကာဓမ္မတွေနိုင်တဲ့ဒီဒုက္ခကြီးနဲ့ဖြင့်မနေခြင်းပါဘူးဆိုတာမနေခြင်းနဲ့ညာမလာဘူးမနေခြင်းနဲ့ညာလာတဲ့ခါကျတော့ခொနကဒုက္ခတွေအကုန်ပျောက်သွားတယ်မနေခြင်းနဲ့ညာလာတော့ဘာတွေပျောက်ဒါဖြင့်ဒုက္ခပျောက်ရင်ဒုက္ခဆုံးတာကနိရောဓသက်ဒုက္ခအဆုံးသိတာကမဂ္ဂသစ္စာဆိုတော့မဲ့စ်ပေါ်လာတယ်။ဒုက္ခပြောင်းရင်မဲ့စ်ပေါ်လိမ့်မယ်။ဒုက္ခတွေ့ရင်ဝိပဿနာမဲ့ပေါ်လိမ့်မယ်။ဒုက္ခတွေ့ရင်ဒုက္ခတွေမရှိဘူးခင်ဗျာ။ချူစရာကမရှိဘူးခင်ဗျာဆိုရင်ဖြင့်ဘာပေါ်လာ။မဲ့စ်ပေါ်လာတော့ဒုက္ခမရှိတာကနိရောဓသစ္စာ။မရှိမှသိတာကအဲ့ဒီကြောင့်စောင့်ကြည့်ရင်မတန်ဆုံးသွားလိုက်လိုက်လို့ခြင်းဖြင့်ဒုက္ခသအန္တံကရိတ္တိဒုက္ခသဒုက္ခဤအန္တံဆုံးကိုကရိတ္တိမဲ့ညာကမျက်မှောက်ပြုလိုက်နေတန်းလို့သင်္ကာရိပုဗ္ဗေကလည်းဟောဘုရားကလည်းဟောဒီဖြစ်လေသောကြောင့်ဘုန်းကြီးတွေကဓမ္မတွေယနေ့ကစပြီးစောင့်ကြည့်တယ်လို့လှုပ်ရှားမှာဖြစ်တဲ့ဒီလာတွေကိုစောင့်လာကြည့်ပါလို့ဗတိပြလိုက်ဖြစ်တဲ့ဒီလာတွေကိုစောင့်လာကြည့်ပါဒီပြန်ဘာမှမလုပ်ပါနဲ့စောင့်ကြည့်တော့ကြာတော့ဖြစ်တဲ့ဒီဒကာကျွဲတို့ဥလာဘုရားစိတ်လာလိမ့်မယ်စိတ်လာပြီဆိုမှဖြင့်စိတ်ပြင်မဲ့မပြင်းနဲ့ဩအသိတဲများပါလားဩဒုက္ခတွေတဲများပါလားဩဒုက္ခတွေတဲများပါလားလို့သူကဘယ်တော့ပဲများများကိုယ်ကဒုက္ခများတယ်လို့သာမြင်ကြည့်နေကြာတော့ဩဖြစ်လာတယ်ဒုက္ခပြက်သွားတယ်ဒုက္ခဖြစ်လာတာလေဒုက္ခပါပဲပြက်သွားတာလေဒုက္ခပါပဲအဲ့ဒီကဲဆိုဒုက္ခကိုအဖြစ်လည်းမသားရအပြည့်လည်းမသားရအဖြစ်ကောအပြည့်ကောမသားရပါဘူးတဲ့ဒုက္ခကိုမသားရတဲ့အခါကျတော့ဖြစ်ပြက်ကောသားရတဲ့တဏှာကလည်းချုပ်ပါရောဖြစ်ပြက်လည်းချုပ်တာသားရတဲ့ဒိဋ္ဌိလည်းချုပ်ပါရောဖြစ်ပြက်လည်းချုပ်သွားတာပဲဆိုတော့ဖြစ်ပြက်ချုပ်တာနိဗ္ဗာန်ချုပ်မှန်သေးတာမညာဖြစ်ပြချုပ်တာကချုပ်မှန်သေးပြီဆိုတာဩရတဲ့ကအကျွဲတို့တကားပြီးတော့ဘုရားတို့ကသစ်တို့မိဘံဝေးသလားနေသလားနေရတယ်မရောက်တာဘာကြောင့်ပါလိမ့်မလဲလို့မေးတော့စောင့်ကြည့်တယ်လို့လည်းမလုပ်ဘူးစောင့်ကြည့်ရလို့ကိုအဲ့ကြောင်ခမရတို့သံဃာရဲမှာငရေဘူးတွေကလည်းငရေမိတွေတောက်ပြီးတဘောပွဲသူတွေကမငိမ့်တာဟာဒီခန္ဓာကြီးကိုခင်းတွဲတဲ့တဏှာရောကမချုပ်တာနဲ့ပဲတဲ့ဒကာရမတို့တဏှာကနေပြီးငရေဘူးဖန်တီးနေတာဒိဋ္ဌိကနေပြီးငရေဘူးဖန်တီးနေတာဒါကြောင့်ခမရတို့ကတော့တရားနာရဲ့
ဒုက္ခကမချုပ်တော့ဘူးနောက်တဏှာကကြမ်းနေတယ်နောက်တဏှာကြမ်းနေတာတဏှာကဘယ်ခန္ဓာလောက်ပါမလဲဆိုပြီးအချိုးကျသူကစီမံနေအချိုးကျစီမံပြီးခါကနေတော့တဏှာကငရဲသွားတဲ့ခါတဏှာလည်းရှိတယ်သုပတိသွားတဲ့ကဏ္ဍလည်းရှိတယ်အဲ့ဒီကဲတော့တဏှာတွေကအမျိုးမျိုးဘုံဘုံသုပတိစီမံလိုက်ငရဲဟိုတွေစီမံလိုက်ဆိုတာတဏှာမချုပ်လို့ဖြစ်ရတယ်ဒိဋ္ဌိမချုပ်လို့ဝိသိကိစ္စမချုပ်လို့အခုတော့ပြင်ကဓမ္မတွေစောင့်ကြည့်ဖြစ်ပြမြင်ရသာဘုရားညာဖြစ်ပြမုံရင်ဖြစ်ပြတဲ့ပြာရှိရမတန်နဲ့ဖြစ်ဒုက္ခပြေဒုက္ခမှာတော့ဘာမှမရှိဘူးလူချင်းရရခြင်းရဘာမှမရှိဘူးလို့ဒီခန္ဓာကိုဆုံးဖြတ်ချက်ချလို့ချင်းအဲ့ဒါဒုက္ခသစ္စာပိုင်းခြားသိတာပဲဒုက္ခကိုပိုင်းခြားသိလိုက်တဲ့အခါကျလို့ချင်းဒုက္ခတွေတကယ်ကျော်ဘာဖြစ်သွားဒုက္ခတွေဆုံးတော့ဒုက္ခဆုံးတာပါခေါ်ကြမယ်ဆုံးပေါ်လို့သိတာကဩဒါဖြင့်ဘုန်းကြီးတရားဓမ္မတွေနိဗ္ဗာန်ဒီဒီခန္ဓာဆုံးရှိတယ်ဆိုတာယနေ့တတိယမှတ်ဖို့နိဗ္ဗာန်ဒီအထက်မှာရှိသလားအောက်မှာရှိသလားဘေးမှာရှိသလားလို့မေးရမယ်ဖြေကြအဲခန္ဓာဆိုတာဖြစ်ပြပဲအဲ့ဒီဖြစ်ပြဆုံးမှာနိဗ္ဗာန်ရှိတယ်ဆိုတာယနေ့ညာကစပြီးခွင့်ရတရားဓမ္မတွေကြိုးစားလို့ရှိရင်ဖြင့်တဲ့အပေလေးပါးတကားတကားတယ်မဟုတ်ပါဘူးငရေမင်းကြီးငရေဟိုသိမ့်လာတယ်ဆိုတာကိုကိုညာမညာနဲ့သိမ့်လိုက်တယ်လို့သုံးချက်ချက်ဘယ်လိုပါသိမ့်လာပါလဲတကားကျွေးရှင်းရှင်းပါဗျာသဘောပါလားပါပါဗျာဒါကအလုံးစင်လေးရှင်းပိုင်းကပြန်လာလို့ပါပါရှင်းပေးပါတော့မယ်ဆိုတော့နှလုံးသားမှမူလေးရှင်းပြနော်တိုင်းတရားဓမ္မနှလုံးသားမှမူဆိုတာကတော့ပြင်တရားဓမ္မတို့အလုံးထိုင်မှပဲနှလုံးသားမှန်ကလားမှန်ပါဘူးအလုံးမထိုင်မဲနဲ့သာယသမီးစီပွားရေးကြားထဲမှာတော့နှလုံးသားမှမူမလာပါဘူးမှန်ပါဘူးဒါကြောင့်တရားဓမ္မတွေကပထမရှိဦးဆိုတာအိမ်မှာလို့လို့ကြောင်းမှာပဲလာလို့ကြလို့ကြပေါ့ဗျာခင်ဗျားတို့အကုန်လုံးနေကြတာပဲပြည်ပြည်သားတွေပဲရှိဦးဆိုတာအဲလေလေထွက်တာသိဝင်တာသိပြီးတမားရီတရားနေနေလေးဆင်းရဲနေမနေချာတော့လုတ်ကြည့်လိုက်နော်မဟုတ်သေးတဲ့ပုဂ္ဂိုလ်တော့ပြောတာပါမှန်ပါဘူးလူပိသာဖြစ်တဲ့စတွေ့တဲ့ပုဂ္ဂိုလ်မျိုးဒါကစနေကိုမလိုပါဘူးမလုတ်သေးတဲ့ပုဂ္ဂိုလ်ကြတာထိုင်ပြီးကလာလေလေထွက်လာတယ်ဒီနားမှာတိုက်သွားတာလေထွက်ပြန်ပြီလို့သိလိုက်သိတာဝင်လာပြန်လာဝင်ပြီလို့သိလိုက်ရင်ဒီလိုထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းသိဝင်တိုင်းသိဆိုတော့သိရတမာရီရဘယ်မှမပြေတော့တတိတသိနေလားဒါပင်ဒီစိတ်ကိုဝင်နိုင်ပြီလို့ဆိုလို့ရှိရင်ဖြင့်သူခါတိုင်းတောင်ပြေးမြောက်ပြေးတယ်အခုပြေးသေးရဲ့မပြေးပါဘူးအဲထပ်ပြန်လဲခြေတိုင်းမှာအဲတတိတုကကျိုးနေခြေထပ်ပြီခြေထပ်ပြီဒီစိတ်ကိုဝင်နေတဲ့စိတ်ကိုခြေထပ်ပြီအဲ့ဒါသူနဲ့တမာရီနဲ့တွဲမနေဘူးလားအဲတွဲနေတဲ့ခါကျတော့မှအဲ့လိုတည်ပြီးနေတဲ့ခါကျတော့မှအနန္တတော်လေးတည်ပေါ်ရပြီဆိုလို့ရှိရင်သူ့အသာလေးထားပြီးရှင်မြတ်တိုင်းရှင်ဆိုင်မြတ်တိုင်းရှင်သိနေတာပေါ့သိရနေပြီးတော့မှခန္ဓာကိုယ်တော့မှဦးလာလားအေးလာကလားလှုပ်လာကလားရွလာကလားသူ့ကိုယ်ချင်းချင်းဘာပေါ်ကုန်ဆိုတာကိုခင်ဗျားတို့တမာရီတည်လာတော့ခန္ဓာကိုယ်ကပြောလို့တပည့်ကြားဘယ်လိုပြောမလဲခန္ဓာကိုယ်ပြောလိုက်ရားတယ်နားတယ်ကြိုက်တယ်ကျင်းတယ်ညောင်းတယ်ဒီလိုနဲ့ပြောလို့ပြောရမယ်။ဥရဲအေးရဲလှုပ်တယ်ငြိမ့်တယ်။ဒါလည်းပြောရင်ပြောရမယ်။ဓမ္မရီရှိတဲ့ဘယ်ဟာကပြောပြောမသိဘူး။သိပါဘူး။ဓမ္မရီမရှိသေးတဲ့ပုဂ္ဂိုလ်ကြတော့ဘယ်ဟာကပြောပြောမသိပါဘူး။လက်ပြုံမှာနဲ့ဘုရင်နဲ့လေးရှင်ပြရင်ခင်ဗျားတို့ရှင်းမှာ။ညလူချီတိတ်နေတဲ့အချိန်ကြတော့ဟောဒီတိုက်တော်တော်မြင့်ပါလေ။ဆက်ရှိပဲလို့မြင်တယ်။အဲ့ဒီဘဝနေပြီးကလာအိမ်ောင်ငယ်ငယ်လေးကြရတဲ့အောက်မှာဘယ်မှမရှိတဲ့အချိန်မှာကြမ်းနေကြမ်းနေဘုရားလူများတဲ့ရှင်ကြတဲ့အိမ်မှာကြားလို့သိပါမလားမသိပါဘူးဟောတော့ဟောဆက်ကံကလည်းရှုပ်နေနေရလူကံကလည်းရှုပ်ဒါဖြစ်လို့လို့ဆိုမငြိမ်မစင်ရင်တော့တော်တော့ကြားတယ်ပြင်းနေတဲ့အခါတောင်ကြားရလားမကြားပါဘူးအဲခြုံနေပြီလေစိတ်ငြိမ်ပြီးခိုင်းတဲ့နေရာမှာဒီနေရာသမားကြီးလေးတီးပြီးဒီနေရာဘယ်မှမပြေဘူးဆိုတဲ့အချိန်ကြတော့ခန္ဓာကိုယ်ရဲ့ကဘဝလှုပ်လာလဲသိတာပဲတရားပူလာလဲသိတာပဲအေးလာလဲသိတာပဲဟုတ်လားတရားလာလဲသိတာပဲနာလာလဲသိတာပဲကောင်းလာလဲသိတာပဲရှင်းလားရှင်းပါဘူးအဲ့တော့
အဲ့ဒီလိုသိလာလို့ရှိရင်ဖြင့်သမာဓိရရှိတဲ့ပုဂ္ဂိုလ်ကြတော့ဒီခန္ဓာကိုယ်ကပြောတာကအကုန်မသိဘူးလားသိပါဘူးအဲ့ဒီလိုသိလာတာဒီခန္ဓာဤပင်ကိုယ်သဘောလားခုပကိုသမာဓိရလို့သူပြောတာဒီအကုန်သိတာလားလို့မေးလို့ရှိရင်ဘယ်နှဖြေကြခန္ဓာဤသဘောလေသူကဒီလိုပါပဲဆိုတာဘုရားပြောဩခန္ဓာကပြောတယ်ဆိုတော့ဒါဒီနေ့ညလုတ်တင်နေတယ်လို့အောက်မေ့ကြမှာနော်ခန္ဓာကပြောတယ်ဆိုတော့ဩခန္ဓာဒီကားလို့ဆိုလို့ရှိရင်ဖြင့်သူ့သဘောကဖြင့်ခုနရမျိုးဒီနေ့ရတဖုံမှာလားဆိုတော့ပေါ်လားပေါ်ပါဘူးအင်းဒါကဘာလို့ဆိုတော့ခန္ဓာဒီဖောက်ပြန်လာအင်းအရင်သမာဓိရှိတုန်းကသမာဓိမရှိခင်တုန်းကတော့စိတ်မတည်တုန်းကတော့ဖောက်ပြန်နေညာဆိုတော့ဘယ်မှမတည်ဘူးတည်ရဲ့ဘုရားသမားကြီးလေးဆန္ဒနဲ့မနဲ့ဆက်ဖမ်းပြီးတော့မှဖမ်းနေမှတည်းခန္ဓာကဖောက်ပြန်နေတယ်ကြည့်လိုက်တော့ပေါ်မလားပေါ်ပါဘူးဘယ်နှကြောင့်ဒီဖောက်ပြန်တာလေခန္ဓာရဲ့အထူးထူးခြားခြားရတာလေနာတာလေကြိုက်တာလေကောင်းတာလေစိတ်မျိုးမျိုးပေါ်တာလေသိလာပါလိမ့်မလို့မဲလို့ရှိရင်မောင်းနိုင်ဘယ်နှဖြေပါ့မလဲဒါကြောင့်ဘုရားသမာဓိတော်ရထဘုရားမဇ္ဈိမတိသမာဓိတုတ်တွေကိုနဲတာတွေမဟုတ်ဘူးတန်ရုပ်တွေအိမ်လို့ထိုးလို့မှာနော်မှန်ပါဘူးသမားကြီးကသမားကြီးရှိတဲ့ဘုရားရသဝူတာဟုတ်တိုင်းမှန်စွာပဇာနာတိခန္ဓာပေါ်၌သိရှင်းရှင်းသမားကြီးရရှိတဲ့ဘုရားခန္ဓာပေါ်၌ပါရသိရဟုတ်တိုင်းမှန်စွာသိတယ်ဆိုတော့ဘယ်လိုဟုတ်ပြီဘယ်လိုမှန်တာသိပါလိမ့်လို့လို့မေးတဲ့အခါကျတော့ခန္ဓာကရတယ်လို့ပြောလို့ရှိရင်ချက်ဟောဝေဒနာခန္ဓာပဲလို့ပြောတယ်နာရတယ်လို့ပြောလို့ဝေဒနာခန္ဓာလို့ပြောတာကောင်းတယ်လို့ပြောပြန်တော့ဝေဒနာခန္ဓာလို့ပြောတာပဲအလားစားလို့ရှိတယ်လို့ပြောပြန်တော့ဒါကြောင့်ဘယ်သူမှပြောတာခန္ဓာ။အော်ခန္ဓာကပြောနေတာခန္ဓာထဲမှာဝေဒနာမျိုးမျိုးပေါ်နေပါလားကောမသိဘူး။သိပါဘူး။စိတ်တွေမျိုးမျိုးပေါ်နေတယ်။သိပါဘူး။ရုပ်တွေကပေါ်လိုက်အေးနဲ့လှုပ်လိုက်ညင်လိုက်တွေရော။သိပါဘူး။ဘယ်နှကြောင့်သိပါလိမ့်မောင်ကြီး။သိပါဘူး။ဒါပြန်ပါဠိဘာနဲ့ကြိုက်တာ။သမာဓိတော့တည်ကြည်ပြီးတဲ့ပုဂ္ဂိုလ်ဟာယထာဘုဒ္ဓံဟိုတိုင်းမှန်စွာဗဇာနာတိခန္ဓာကပြောတာသိ။မသိသေးဘူး။သိပါဘူး။ဒါတော့အိမ်ရောက်စမ်းကြည့်ပါအရင်စမ်းကြည့်ကြပါဒကာတော်မတွေနော်စမ်းကြည့်တဲ့အခါကျတော့ဩခဏဒီလိုဒီလိုပြောနေပါလားဟိုရတိကနာဟိုကိုက်တရားခိုက်ဟိုစိတ်ကလေးတွေပြီးတော့ပေါ်လာတယ်အင်းဟိုရုပ်ကဘူးလိုက်အင်းလိုက်ဟိုတောင်းတုံးလိုက်လှုပ်လိုက်ငါတိတ်နေဖုံးလိုက်အမျိုးမျိုးဖုံးဖို့သူခန္ဓာကပြောနေပြောတယ်ပြောတာအဲ့ဒါဘယ်သူကပြောတာလဲဒကာတော်မခန္ဓာပြောခန္ဓာပြောတာဆိုတာသိကြလားသိတာပါခန္ဓာကပြောတာကသိကြတော့ဟိုဘုန်းကြီးတရားဓမ္မတွေကအော်ဒီဥစ္စာခန္ဓာဆိုတာငါကတို့ဘုရားကဟောတာဖောက်ပြန်ပြည့်စည်တာကိုဟောတယ်မှန်ပါခန္ဓာဆိုတာဖောက်ပြန်ပြည့်စည်တယ်မှန်ပါခန္ဓာဆိုတာဖောက်ပြန်ပြည့်စည်တယ်အဲ့ဒါအစ်အခုအစ်ပေါ်လာတာလေးဟာငါကပင်ကိုယ်သဘောစွန့်ပြီးပေါ်လာမှန်ပါတန်သူဖောက်ပြန်တယ်လို့မဆိုဘူးမှန်ပါအဲ့ဒီဖောက်ပြန်တာလေးပဲသမားရရှိတဲ့ပုဂ္ဂိုလ်ကြည့်လိုက်ကြတယ်ဖောက်ပြန်တာလေးပျောက်သွားပျောက်ပါပျောက်လားပျောက်ပါဒါဖြင့်ဖောက်ပြန်တာကပေါ်လာတာပြည့်စည်တာကပျောက်တယ်ဖောက်ပြန်တာကပျောက်ပါပြည့်စည်တာကပျောက်သွားတော့အော်ဆက်လိုက်ပြည့်လိုက်ပဲပြန်ရောက်မှန်ပါဘာပြန်ရောက်ဆက်လိုက်ပြည့်လိုက်ပြန်ရောက်တော့အော်ခန္ဓာကိုယ်ထဲမှာအဖြစ်နဲ့ပြက်တာရှိပါလားတွေ့ကြတယ်ဘူးလားဟုတ်ပါတယ်ဘာတွေတွေ့ခန္ဓာကိုယ်ထဲမှာပြက်မှုနဲ့ပြက်မှုပဲရှိဒါအင်းကြလိုက်ခြင်းတရားတော်မာရီရဲ့ဆံကောင်းလည်းဖမ်းပြီးတော့ခန္ဓာဆောင်ကြည့်နေကြဆောင်ကြည့်နေတဲ့အခါကျတော့ခန္ဓာကဟုတ်ပြန်တယ်နဲ့ပြည့်စည်တာကိုသူပြောလိုက်ဝေဒနာလေးပေါ်လာရင်ဖောက်ပြန်တယ်ငြိုးမရှိပဲကိုယ်ကခုမှဖောက်ပြန်တယ်ဒုက္ခပေါ်လာဖောက်ပြန်လာတာဒုက္ခလေးပြောက်သွားကြတော့ပြည့်စည်တာပြောက်တော့ပြည့်စည်တာကိုပေါ်ရပေါ်လာတော့ဖောက်ပြန်တယ်ပေါ်လာတာပင်ကိုယ်သဘောအထဲမှာထူးခြားပေါ်လာသဘောကျထူးခြားပေါ်လာတာကဘာလဲဟုတ်ပါဘူးဟုတ်ပြန်တာလေးပဲဆိုက်ကြည့်လိုက်တော့ပြည့်စည်တာမြင်ရတာဩခန္ဓာကိုယ်တော့မှဟုတ်ပြန်ပြည့်စည်တာရှိပါလားပြောပါဘယ်လိုဆိုကြပါဟုတ်ပါဘူးဟုတ်ပြန်ပြည့်စည်တာရှိတယ်ဆိုတာရင်းပြီဟောရကြမှာဩခန္ဓာထဲမှာဟုတ်ပြန်တာနဲ့ပြည့်စည်တာပဲရှိတယ်အစ်စ်ပေါ်လာတာကဟုတ်ပြန်တာပေါ်လာတာလေးပြောက်သွားတာကပြည့်စည်တာသဘောကျ။အဲဟုတ်ပြန်ပြည့်စည်တာလေကြီးတွေ့ပြီးနေတော့ဩယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူး။တိတ်တိတ်ဝါးရခွာချမလို့တော့ဟုတ်ပြန်ပြည့်စည်တာပဲတွေ့ပြီ။ဒီခါကျတော့မျက်နှာလေးတော့မပေါ်လာဘူး။ဆံမင်းလေးလည်းမပေါ်လာဘူး။
ကိုယ့်ဘုံညာလေးနဲ့ပဲကြည့်နေတော့ဖောက်ပြန်နေတဲ့ပဲရှိတာတွေ့နေတော့ယောက်ျားမင်းကအလိုကြောက်ပါမှန်ပါကြောက်ဘူးလားကြောက်ပါဘူးဖောက်ပြန်ပြီးရှိတာလေးနဲ့ကြည့်နေတဲ့ဓမ္မတွေဘာတွေကြောက်သွားလဲယောက်ျားမင်းကသားတွေသမီးတွေဆွေတွေမျိုးတွေကြောက်ပါဘူးဒုက္ခနာမလဲငါလည်းငါလည်းကြောက်သူလည်းကြောက်လက်လည်းကြောက်ခြေလည်းကြောက်ဘာတွေကြောက်အခုကြောက်ညနေဘာတွေပေါ်နေအဲ့သက်ပေါ်ရဲပြရှိပေါ်ရဲအသက်ပေါ်ရဲပြရတယ်ကြီးပြန်နေပေါ်လိုက်ကြောက်လို့နာရီကြီးလည်းပြန်နေပေါ်လိုက်ပါဘူးအင်းခါခါတိုင်းလာပြန်တော့ပေါ်လိုက်ပါဘူးပေါ်လိုက်ကစိတ်မျိုးမျိုးပေါ်ပြန်ပေါ်လိုက်ပါဘူးအဲရုပ်တွေကပူလိုက်အေးလိုက်ရအောင်ပေါ်လိုက်ပါဘူးအပူလေးပေါ်လိုက်အပူလေးထွက်ကြလိုက်အေးလေးပေါ်လာလိုက်ပြောက်ပါဦးခန္ဓာကိုယ်ထဲမှာခင်ရောက်ချမ်းမိုက်ဆိုတာကအရက်ကပြောတာပါလားတို့ငယ်ပဲသင်ထားလိုက်တဲ့အသွားပါလားတိတ်ရှားရှားဓမ္မရီတည်တည်နဲ့ညံမျက်လုံးနဲ့မျက်လုံးမှိတ်ကြည့်တယ်မျက်လုံးမှိတ်လိုက်တဲ့အခါကျညံမျက်လုံးကလာပွန့်ဘာကြ။ကြောက်ပါဘူး။ဒုတိယဉာဏ်လုံးပိတ်ပြီးဒီကလာ6ဓာရပိတ်ပြီးဒီ5ဓာရပိတ်ပြီးမနောဓာရဆိုရင်ဉာဏ်လုံးဖွင့်ကြည့်ကြပေါ့။ဉာဏ်လုံးဖွင့်ကြည့်လိုက်တဲ့အခါကျတော့ဒကာဓမ္မကြီးဘာတွေတွေ့။အဲဖောက်ပြန်ပြည့်စည်တာတွေတွေ့နေပေါ်လာရင်ဖောက်ပြန်ပြီ။ပေါ်လာရင်မရှိပြန်နဲ့။အဲ့ဒီလိုကြီးဒကာဓမ္မတွေကကြောက်ပါဘူး။ငါလည်းမရှိဘူး၊သူလည်းမရှိဘူး။သိချင်ဉာဏ်နဲ့ကြည့်တော့ဘာတွေတွေ့။ဘုရားမရှိတာကတွေ့ပြီးဒီကရဏနေတော့ဩဝိပရိနာမလက္ခဏာဒုက္ခသစ္စာဒီကရမလားဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာပင်ကိုယ်တော်ကိုစွန့်စွန့်သွားခြင်းဒီဒုက္ခသစ္စာဒုက္ခသစ္စာမြည်ဆိုသဖြင့်ဖောက်ပြန်တဲ့ပြည့်ရှိတာပင်ကိုယ်တော်စွန့်တာဖောက်ပြန်လာတယ်လေပင်ကိုယ်အနေတော်ကိုစွန့်တာပဲမှန်ပါပြည့်ရှိသွားတာလေဒါဖြင့်ဖောက်ပြန်တာလေမမတေးဒီကတုတ်လာတယ်ဆိုတော့ဖောက်ပြန်သူအမှဲတော်ဆုံးငါတော့အတော်ကြာဒါရင်ဖောက်ပြန်တာလည်းဘယ်လိုတော်ဆုံးတာလဲမှန်ပါပျက်စီးတာတော့မှန်ပါပါခန္ဓာကိုယ်ထဲမှာရှိတော့ဖောက်ပြန်ပျက်စီးတာကြီးတွေ့နေတော့ဩဖောက်ပြန်ပျက်စီးတာဘာတွေပါလဲမလို့ဆိုတော့ဒုက္ခသစ္စာတာကဒီပါလားလို့မှတ်လိုက်မှန်ဖောက်ပြန်ပျက်စီးတာဘာတွေပါလဲဒုက္ခသစ္စာထိုင်တတ်ကြလားထိုင်ပြီးတခါတော့သမာဓိဖြန်ပြီးရှောင်းနေဆင်းငါမျိုးဖြန်နေပြီးခန္ဓာကဘောရာကိုကြည့်လိုက်တဲ့အခါကျတော့ဘာတွေပြုတ်မှာလဲဘောလာတာကဖောက်ပြန်တာဘောလာတယ်ပြောက်သွားတာကအဲ့ဒီကဲကိုတွေးပြီးဆင်းငါပြန်ရုပ်ကနံရွှေမနေနဲ့တာဒီကြတာရုပ်ကနံရွှေမနေပါနဲ့တော့တဲ့ဖောက်ပြန်တက်ရှိတဲ့တစ္ဆာနဲ့ရှုနေတော့ဖောက်ပြန်တက်ရှိတာပဲတွေ့ရပါဘူးမှန်ပါရှင်းမလားဖောက်ပြန်တက်ရှိတာပဲတွေ့နေတော့ဩယောက်ျားတွေဖြုတ်ဖို့ကလိုသေးလို့ပါဓမ္မိမပဲတော့ဖြုတ်ပါဘူးအင်းသူ့ရေရောဖြုတ်ပါဘူးဘယ်တော့ပါလိမ့်နေပြုတ်တပည့်ရအင်းဒါကလာပါလိမ့်မလို့မဟုတ်ဘူးပေါ်လာပြီးပြည့်တဲ့ဓမ္မတွေပဲအကြောင်းဒီတိုင်းသာရှိနေအကြောင်းဖြစ်ရဲ့အကျိုးဖြစ်တာပဲအကြောင်းပဲအကျိုးပြတ်တာပဲဆိုတာလေးတွေတခါတပါသွားတယ်အဲ့တော့ဖောက်ပြန်ပစ္စည်းတာလေးကိုဒကာမတွေစောင့်ကြည့်စေချင်တယ်နော်ပါကြည့်ကြဟုတ်ပြန်တယ်ရှိတာလေဓမ္မရီရှိဥကတည်အောင်လုပ်ပြီးစောင့်ကြည့်စမ်းပါတဲ့စောင့်ကြည့်တော့ဖောက်ပြန်ပြည့်စည်တာဟာအင်းခြေရောက်တွေ့မလားခြေရောက်ပေါ်မှာဖောက်ပြန်ပြည့်စည်တာတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားမျက်စိနားနာကောင်းတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားအဲဖောက်ပြန်ပြည့်စည်တာတွေ့တော့ဒါဒီကဓမ္မနုပါဒနာပရိပ္ပံတဲ့သစ္စာမြင်တဲ့ဓမ္မနုပါဒနာပရိပ္ပံရိမ့်မိကြပါပါလေအဲ့ဒီကဲဓမ္မနုပါဒရာကလေးကိုခေါ်တယ်ဒီတိုင်းခန္ဓာကိုယ်ကြီးစောင့်ကြည့်နေတော့ဘောပြံပြည့်စည်တာကဒုက္ခသစ္စာမြင်တာကမဂ္ဂသစ္စာဘောပြံပြည့်စည်တာကဒုက္ခသစ္စာမြင်တာကမဂ္ဂသစ္စာဩဘောပြံပြည့်စည်တာကဒုက္ခသစ္စာမြင်တာကမဂ္ဂသစ္စာဩဒကာဓမ္မရဲ့သံဃာမှာမျက်မျက်လုံးနဲ့ကြည့်လိုက်မျက်မျက်လုံးနဲ့ကြည့်လိုက်ဘောကြ။ကြား။ဘာမျက်လုံးနဲ့ကြည့်။မျက်မျက်လုံးနဲ့ကြည့်တဲ့အခါကျတော့ဘာတွေတွေ့ပါလဲ။ဟောဒါရင်ပင်ကိုယ်ရတဲ့ခန္ဓာကိုယ်ကြီးကဖောက်ပြန်လာတဲ့ပျက်စီးတာပဲရှိ။မှန်ပါဘူး။ဥပရိနာမလက္ခဏာဒုက္ခသစ္စာကို။ဖောက်ပြန်ပျက်စီးတာရှိတယ်ကို။ဖောက်ပြန်ပျက်စီးတာတွေ့လို့ရှိရင်ဒီမျက်လုံးဟာနှလုံးသွင်းမှမလားမှမားမားသေးလားမေးချင်။မှန်ပါဘူး။နှလုံးနဲ့တွေ့တာ။မှန်ပါဘူး။ဇဏိကမဏိကာရနဲ့ပညာနဲ့တွေ့တာ။မှန်ပါဘူး။အဲ့ဒီကဲတွေ့သွားတဲ့အခါကျတော့ဟောက်ပြန်ပြည့်စည်တာကအစ်စ်ရှိပါလားလို့သိတော့ခန္ဓာကိုယ်ထဲမှာဟောက်ပြန်ပြည့်စည်တာကဘာသစ္စာဒုက္ခသစ္စာဟောက်ပြန်ပြည့်စည်ပြီးတော့သိနေတဲ့သဘောလေးကမဂ္ဂသစ္စာအဲ့ဒီမှာဒီမဂ္ဂလုံးကြီးနဲ့ဒကာဓမ္မတွေကြည့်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 ပြီးဒီကလာနေတော့အဲဟောက်ပြန်ပြည့်စည်တာကဒုက္ခသစ္စာကြည့်လုံးကြည့်လို့မြင်လာလေးကမဂ္ဂသစ္စာလေးဖြစ်နေ